ตะดาอังโตยะ66เนี่ยตะสังมุลาสังกุเนี่ยตะกิฏะอยู่เนี่ยตรงยัมปิยะกั่วมากะซลองธรรมโยอะตวย၌46เนี่ยเมี่ยวซลองอังบวยเนี่ย19เนี่ยเมี่ยวมะลนสันลูธรรมปูชาตะเปขันธะตะเป၌ เตยาวะธรรมดานะมัตติลุศีตาจิผิดะกุโจสุหังมวยนี่อลุณีอาภิมิบะมะผิดะเตอุณีลินโดขิมโมโมมีตาสุโรกะนี้ปิ๊ดอธรรมดานะมัตติวิสิญจิ้มบะปิลุกอะตองยะจังกาตะเปขันธะตะเปไตจังอะตองอะไตชีจังนีลังกังลุ อมิยะเตเตยะโตกะเนญญะโหนาจิญโญมากะอะตัชชีจองลีลังกังปริตัยยะบาเตยะเตเลมะเนญญะกะโตบุญญีโตอาหารทานะเนสิริยะปูชา လူရရတဲ့ကောင်းမှုကုသိုလ်ရဲ့အကျိုးတရားအမတ်တမတ်မအမတ်တရားသို့ဆိုတဲ့တရားတော်မင်းညာကဘုန်းကြီးတို့ဟောခဲ့တယ်ဒီတော့ဒီနေ့ဒီကနေ့ဒီနေ့ညာလာဒီကနေ့ဒီညာတော့ဘုရားဝတ်မတိလူရှင်ဖြစ်ကြတဲ့ဦးနေလင်းတော်ခင်မိုးမိသားစုတို့ရဲ့ ตาจีกุโจสุหังเยมุนีอลุโสปิรโพธิโรธรรมดานะอลุศีมาติบาเรตะจองมะโลอะตัชชีจองนีลังกังวิสาฑะวิสายนะมุนีมุนีกุโตปิรุเตโสรากะอะตัชชีจินโลจัญจะมามานีจินโลบาเว ဒီတော့အသက်ရှင်အောင်ဘလို့နေကြမလဲအသက်ရှင်ရာရှေ့ချောင်းဖြစ်တဲ့နိလန်းဒီကဘာဒီလဲပို့အဲ့ဒါသိတဲ့သိထိုက်တယ်ဒါကြောင့်မလို့ပရိသတ်တို့ကိုကနေ့ညအသက်ရှင်ချောင်းနိလန်းကောင်းဆိုတဲ့တရားတော်ကိုရသမျှချိန်နဲ့ပရိသတ်တို့ကိုဟောကြားသွားမှာဖြစ်ပါတယ် ဒီတော့ပရိသတ်ကြီးလောကမှာရခဲ့ခြင်းတရား၄မျိုးရှိတယ်တဲ့ရခဲ့ခြင်းတရားဘယ်နှမျိုးလဲသတ္တရောမိဂပတိဓမ္မအိဋ္ဌကံဓမ္မနာပါဒုံလပါလောကသမေအခါတပါကျောင်းတကကြီးနာတပိန်ကိုဖယကူရောမြတ်က เจ้าตะกาจีเดโลกมายาเกเจตยา4မျိုးရှိတယ်အိဋ္ဌာလို့ရှိရဒကန္တနှစ်သက်အတ္တမနာပါစိတ္တလုံးကိုတွွားစေတယ်ဒုံလပါရခဲ့တဲ့တရားတွေပဲအဲ့ဒီရခဲ့တဲ့တရားလေးမျိုးကပါရင်လဲဆိုရင်ဘောဂမေဥပ္ပဇ္ဇံတု မေင္ဃဘုရားဘောဃစီစဉ်ဥစ္စာတို့သည်သာဓမ္မနာတရားနှင့်အညီဥပ္ပဇ္ဇံတို့ဖြစ်ပေါ်လာပါစေ။နံပါတ်၁ပရိသတ်ရေရခဲ့တဲ့တရားလူတွေလူလာတောင်းတတဲ့တရား။နံပါတ်၂ကပါလဲဆိုရင်ပစ္စည်းဥစ္စာချမ်းသာခြင်းနဲ့။နံပါတ်၃ပါတဲ့လဲ လူတွေလူလာတောင်းတတဲ့အရာပဲဘောဂမေဥပ္ပဇ္ဇံတို့မေင္ဃဘောရဘောဂစီရင်ဥစ္စာတို့သည်သဟာဓမ္မေနတရားနဲ့အညီဥပ္ပဇ္ဇံတို့ဖြစ်ပေါ်လာပါစေဖြစ်ပေါ်လာတဲ့တရားလည်းသဟာဓမ္မေနတရားနဲ့ညီဖို့လည်းအရေးကြီးတယ်တရားနဲ့မညီလို့လည်းပဲမဖြစ်ဘူး နောက်တစ်ပတ်ပြန်ပြီးတော့ဒုက္ခဖန်တီးသလိုဖြစ်တတ်တယ်ဒီလိုပရိသတ်ရေလူတွေလိုလန်းတောင်းတတဲ့အရာ၄မျိုးတည်းကနံပါတ်၁ဘောဂမေဥပ္ပဇ္ဇံတုသဓမ္မေနအရိနောက်နံပါတ်၂ကတော့ရသောမေအာကိစ္စတု
ဘေင္ဘူယယသောချွေယကျော်သောတိဒါဓမ္မေနတရားနှင့်အညီအာကေသတုပေါလဘာစေ Now the Kuka Palace for your brother Yadomi against the Duchi and the Lembet Bobbiro Lavazi. Pesi Osado Chanta Babi. Erilo Chanta Bema Brenda Yi, the outer Kansa Biro Nilo, Yoshuasia Kompa Mala. Yasia Kounde, Logan Yiswan Nile. Loganga, Doyan Doya, Yan Logo, Neon, Neoma, Yochad, Yam Yama, Yochad. Yan Domi Agis, do that, Dame, Nachuan, Season, Chuan, the Bomian, Shane, Era Luri, Lulan, Don Dade, Aya, Namban, Ne. Now the Koga Bogi, let us season in the Yababi. Yadan Lada, Chui and Lepe Yababi, Dari Lula Pila Sura Motibu. Sidan Siva do dig up my yon Bali do, Sidan Siva do at the Shijene. Dig up my yon Bali do, Shimin Swanda, the go by San Jene. Hero Namazo, the Bredai, Luri Lula, Tonda, Tanga at the Shijene. Padele Number Diga Chanda Jene Number Nega Chuyan Bo Jene Number Dunga Adeshi Jene Chanda Chanda Vi Chuyan Ile Bobi Arilo Chanda Bime Chuyan Ile Bobi Me Adem Shibu Suele Bebridae, Ganga Yuen, Chandabi, Dizame Suen Gobridae, Pizone Boa, Chenai Bamala. Eh, Dayamolo, Luri Lola, don't have Yana, Gadeshi, Jemiane. Arilo, Deshi, Jim, Yonere, Lono, Yamila, Zuro, Maho, Dibu. Peso Bamagado, the Lauti, Long Lauti, Now Tamlon Dweba, Luiga, Lujim Yane, Kayana Vera Paramarana, Duga, Dainta, Gan Logan, Upa Bissadu, Kayana Gana, Goi Vera Biazi, Jinjan, Duga, Dainta, Gan Logan, Kounde, Duga, Dipit, and Nabi Logando, Kayana Vera Paramarana, Kayata, Kana, Goi Vera Biazi, Jinjan, Baranandi Dima Barano Kalama Duga Dintagan Loka Kaunde Nabi Loka Do Upa Pisa Du Pishene Pisa Ba Lula Donda Jaka Toma Tamalo Donda Jaka Bale Suye Sivya Yen Lepe Kaunya Duga Di Yau Chene Dirobe Yau Chene A diva leve, bisonjene, nambua leve, bisonjene, gonga, dugati, lajin jade. Eriyo lule, lulan, don dare, ya, o duga, dom yu, chanta jene, nobiro, chuyan bomya jene, nobiro, leshi jene, nobiro, gonga, dugati, yau jene. Kaunya dukati lebe yokchen jade. Hiro eri yari yajene soyen balawa melezuro bodanga sabiro mejantare ingodo tata ingodo sloga nibama. Tata tamara dila tambada zanga tambada bhyanya tambada bhyanya tambada. E dayaka tati. Young Nagaji, not a vain, any limb you yachin as so ye. Any limb you yachin, a young abari less so ye. Tata, tamaradradian, a piece of yame. Saga, tamarad, tandasamia, son, jebbi, gambu, level, loame, no bido, dila, tamara. Gava dila leve kaupa soka dolo nyo wang tinta yame no biro penya tamada penya ne le piso yame eri le mio piso me so ye ne chong takaji
သောသောကံကဘယမိတ်ချခဲ့တဲ့လူတွေလိုလားတောင်းတတဲ့ရခဲ့တဲ့ရဟုတ်သူ၄မြို့ရနိုင်တယ်။ရခြင်းရဲ့ကြောင့်တရားတွေကပရိသတ်ကြီးတတ္တရဲ့သီလရဲ့သာဃရဲ့ပညာရဲ့ဘယ်နှမျိုး?၅မျိုးပါ။ယံဤတတ္တရဲ့သီလရဲ့ သာဃရဲ့ပညာရဲ့အဲဒီလေးမျိုးကိုခြင်းခြင်းကြိုးကိုအားထုတ်မယ်ဆိုရင်သောတော့ကပြောခဲ့တဲ့၄မျိုးရမယ်။ဥစ္စာစေဝါချွေရမြရှိလျာသက်စေဝါဒေဝံသောကနိုင်ဝလာ၄ပါးရခဲ့စွာဥစ္စာစေဝါချမ်းသာခြင်းနဲ့ ဥစ္စာစီဝါကောမြခြင်းနဲ့ချွေရမြချွေရပေါ်ပြင်ကောမြခြင်းနဲ့ရှင်လျာသက်စီဝါတက်ရှိခြင်းနဲ့ဒေဗျံသောကနတ်ယွာလာလေးပါးရခဲ့စွာသီရောနဲ့နတ်ပြည်ရောက်ခြင်းနဲ့အဲ့ဒီတော့တတ္ထသီလစံကပညာဤလေးပြာနောက်ခကောင်းကျိုးအဲ့ဒီတော့အဲ့ဒီလေးမျိုးကတော့နောက်တမလုံးကောင်းကျိုးရခြင်းရဲ့အကြောင်းတရားတွေပဲဆိုလိုက်ကြဥစ္စာစီဝါ ခြေရမြခြေရမြခြေလျသက်စီဝါဥစ္စာစီဝါဥစ္စာစီဝါခြေရမြခြေလျသက်စီဝါဥစ္စာစီဝါခြေရမြခြေလျသက်စီဝါဥစ္စာစီဝါခြေရမြခြေလျသက်စီဝါဒေဗျံသောကနတ်ယွာလာ လေးပါးရာကေစွာဒေဗျံသောကနတ်ယွာလာလေးပါးရာကေစွာအဲ့ဒီလေးမျိုးကရာခဲ့တဲ့ရာဟုတ္ထုလေးမျိုးဥစ္စာစေဝံချွေအမြရှိလျာသက်စေဝါဒေဗျံသောကနတ်ယွာလာလေးပါးရာကေစွာ အဲ့ဒီလိုလိုလန်းတောင်းတာတဲ့ရဟောထုလေးမျိုးတဲမှာဘာပါလာသလဲဆိုတော့ပရိသတ်ကြီးသုံးနံပါတ်ကပါလဲတက်ရှိခြင်းနဲ့တဲ့ဘာရှိခြင်းနဲ့လဲလူတိုင်းလူတိုင်းပရိသတ်ကြီးလူသက်တန်းစေနေခြင်းနဲ့ငငယ်ရွယ်ရွယ်နဲ့တော့မသိချင်းချဘူးတချို့ပြောတယ်ငငယ်ရွယ်ရွယ်နဲ့သေးတာကောင်းတယ် အဇဂရပြောတာတကယ်တမ်းအဲ့ဒီတတန်းရောက်သွားတော့လည်းပဲ80ရောက်တော့လည်းပဲသိခြင်းသလားဆိုတော့မသိခြင်းသေးပါဘူးအေးပရိသတ်ကြီးလူတွေလူလာတောင်းတာတဲ့အရာတွေမှာသုံးနံပါတ်နေရာဖြင့်ပါဝင်လာတာကအသက်ရှိခြင်းနဲ့သက်ရှိခြင်းဟာလူတွေလူလာနှစ်သက်တဲ့ရာဝတ္ထုတစ်မျိုး ဒီတော့အဲ့ဒီအသက်တို့ချင်းအသက်ရှိချင်းရဲ့အကြောင်းတရားတွေကဘာလဲလို့ဆိုရင်အကြောင်းတရားတွေရှိတယ်အဓိကကတော့ပရိသတ်ကြီးအတိတ်အကြောင်းတရားကတော့အဓိကပဲပေါ့အတိတ်အကြောင်းပစ္စုပန်အကျိုးပစ္စုပန်အကြောင်းအနာဂတ်အကျိုးတဲ့ ဒေကံကြောင့်တရားဒီဖန်တိကရတွေ့ကြယနေ့ပြစ္ဆုတ်ဘာမှာကျိုးတရားတွေလာပြီးတော့ဘောနေတယ်ယနေ့ပြစ္ဆုတ်ဘာကအကြောင်းတရားတွေကတော့နောင်တမလွန်အနာဂတ်ရဲ့ပရိသတ်ရဲ့အကြောင်းတရားတွေပဲအတိတ်အကြောင်းပြစ္ဆုတ်ဘာကျိုးပြစ္ဆုတ်ဘာအကြောင်းအနာဂတ်ကျိုးအေးနောင်နာကကောင်းခြင်းနဲ့ဆိုရင်ယနေ့ပြစ္ဆုတ်ဘာမှာကောင်းအောင်နေရမယ်အတိတ်ကအကြောင်းတရားကတော့ပြင်းလို့မရတော့ဘူး ဘာကြောင့်လဲဆိုတော့အကြောင်းတရားကပြုပြီးဖြစ်နေလို့အေးနာကအကြောင်းတရားတွေကတော့ပြင်းလို့ရသေးတယ်။မှန်ရှိမှမတ္တရအလပြင်းနေမှန်းနေမှယုတ်ဆူအောင်လုပ်မယ်ဆိုရင်အလပြင်းမှယုတ်ဆူအောင်လုပ်မယ်ဆိုရင်မှန်နေမှဆိုးတဲ့ယုတ်ကြည်ပေါ်လာမယ်။အပြင်းမှလှလပပပြင်းမယ်ဆိုရင်တော့မှန်နေမှလည်းလှတဲ့သူပေါ်လာမယ်။အဲ့ဒီလိုပဲပရိသတ်ရေ နောင်နာကမှာကောင်းခြင်းနဲ့ဆိုရင်ယနေ့ပြစ္ဆုတ်ပါမှာကောင်းအောင်နေရမယ်ယနေ့ပြစ္ဆုတ်ပါမှာကောင်းအောင်နေဖို့ပဲအတိတ်ကိုတွင်းမဆွေးလင်းတဲ့အတိတ်ဆိုရာမသိချဘူး
อนาคตังธัมมมังสานะอนาคตโสระมะยียะกุเปสุปัมมะลุงเตยะกุเปญญะลงละอะทุ่งชะละยะบวชตรัตตาจูชิยะกุปันสวะขะนะอะทุ่งชะโลจีวิริกานิกายะจ้องไตถั่วตวาเตตังฆาโรชิมยะมะสุบังปิรสาวโตทุ่งผู้ เจ้าได้ก็หนีไปတော့สาธิภิถั่วตัวได้ရှင်ญาณญาณท่านผู้โลกโสมะโอวาทาลีริไลษาลีริเนี่ยโสมะโอวาทาเสยจ้องท่านยีปูปูสุภิรผู้นี้จะสาวทาละสายกลิยောက်ลาတော့เอ้อบาโอวาทาลีเหียกอมเลยสรุปดีเลงาลีตั้วตีย่าดาเนี่ยผู้นี้ทาละดีเลงาลียีปี้တော့ ที่เจ้าอย่าลีตั้วตีย่าดาเนี่ยดีเลงาลียีปี้တော့พูไล่ตาเลยฮัลล่ะพูไล่ปาเลยอดีตโกด้วยมะซวยลีเนี่ยอดีตโสราไม่เตชาบุอีบีดาတော့ซวยมณีเนတော့เปลี่ยนลุกโลยาอุ้มล่ะอดีตโกด้วยมะซวยลีเนี่ยอดีตโสราไม่เตชาบุ อนาคตังธัมมมังสานะอนาคตโสระมะยียะกุนาคมั่นปิโรแลเวจุติปิโรเปียวมณีเนนาคตโสระมะยียะกุเปสุปัมมังลุเตยะกุมั่นสวาขณะเปสุปัมมังลุเตยะกุเปญญะลงละอะทุ่งชะละเยบวชตรัตตาโจชิยาโกปิสุปัมมังลุเตลุไลเตอะยาโกปัญญาโรตติโรลงละโรอะทุ่งชะปิโรอโยชิดาลุหะเมยะนี่ก้องออกลุเยอนาคกะติชาบ่าวเปยะนี่ปิสุปังก้องออกณีโบเวชิเดปริตัยเปสุปัมมังลุเตยาโกมังสวาลงละ ปัญญาลงหลั่นต้องชะละยะบวชตรัตตาโจชิยาโกมันสวาขณะอัธุจะโลเอริเลงาลีสีปิรยีตาปิโพไล่ปาเดเฮรปริตัยยะนี่ปิสุปังก้องอ่องณีโบยีจีเดปิสุปังก้องยีอนาคก้องบาลีเมเตกะจองเตยากะรอเปลี่ยนลุไม่ยะโตกู เอริโดอัตตโตเดอัตตชีเดโซรากะปริตัยอัตติกะอะจองเตยะตะคุชีเดตุบะลุลินโซเดลุลินลีเตยอกเมยะพุทธะกูชอกพูเดไสสะเดชิบวากะณีปิโดพะยะเยตุเบกะกุยภิ ตุเบคุยเปเตโซราเมยงโกปุณณะฤติอกงลงภิมะปิยောက်เตဆိုပြီးတော့ปุณณะฤติကအဲ့လိုယူကြပုณณะฤติခြင်းဘယ်ရောက်တယ်လဲภิมะပြီးရောက်တယ်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်လဲภิมะပြီးဘုမကောင်းတာလုပ်တဲ့ပုဂ္ဂိုလ်လဲဘယ်ဘုတာသဘာဝကြပါ့မ ကောင်းတာလုပ်တဲ့ပုဂ္ဂိုလ်လဲထောင်တဲ့ဘုမကောင်းတာလုပ်တဲ့ဘုကောင်းပါအောင်မလားကောင်းတဲ့သူနဲ့မကောင်းတဲ့သူကတူတူထမ်းလို့ကိုဖြစ်နိုင်မလားအဲ့ဒါပရိသတ်ရေပုံနာရီသိရင်အကုန်လုံးမြမပြီးရောက်တယ်ဆိုပြီးတော့ပုံနာရီကယူဆကြတယ်ဘယ်ရောက်ပါမလဲ တချို့လဲပဲကောင်းတာပဲလို့မကောင်းတာပဲလို့ကောင်းငင်ဘုံရောက်တယ်တဲ့အဲ့လိုပြောတာလဲရှိသေးတယ်နော်ကောင်းငင်ဘုံအကုန်ပို့တာပဲကောင်းတာလုပ်လဲပို့မကောင်းတာလုပ်လဲပို့တာနောက်ရှိသေးတယ်ပရိသတ်ကြီးဘာသာဝါဒတကူရဲ့သုံးမိန်လေးတကူပို့ โอ้จ้างกันตะคู่ตรุ้ยแจ้งกันตะคู่เเละมาบุญญีพัดเลยอ่ะเกียรติเมฆขอได้กบาเป็ดเนี่ยยောက်มากองมุกโหลดเดปกโกก็เป็นยောက်เลยสรจนัดสรเล็บปียောက်เดกบาเป็ดเนี่ยมาซ้อเป็ดโกขันอยู่ยามมาลูรีตีตั้วเย็นบ่ เอ่อ บาตาวาระ ตะคู่ก็ပြောท่าละ
ไอ้ดอกกบ้าจี้กูฤดีบ่เป็ดตีดาดอติชาบ่าวเบ้เนาะนาวบรอเป็ดเมซอดาปริตตัตตุแลบ่เปียวหน่ายบ่พ่อนี้แลบ่เปียวหน่ายบ่ไอ้ดอกกูตีซวาเดปกโกนี่เบ้มาตวานนี่จ่มะเลยอะล่ะกบ้าเป็ดมาซ้องเป็ดไข่อยู่มาบล่ะกามุโลเดปกโกเบ้บ่มาเลยจนันเป็ดนับบีบ่กามุโลเดปกโกอ่ะเบ้บ่มาเลย ฉะนั้นสู่แต่กระเยกูโบดาปริตตัตตุกูพ่อนี้ก็วีงะดาโกระติยะละกบ้าจี้ไม่เป็ดเตื้อสู่รอเบ้โบ่มะเลยสู่ราดอไม่เปล่อดับกูบ่เอริโลเบ้ปริตตัตเยกูแลเบ้เตยพี่รอญมะบียောက်เด้เด้ตะเกรันดอญมะบียောက်จองกูโตลุ่ดดาบ่ฮู้กูลุ่ยเสียริช่องลุ่ยพี่รอญมะบีโบดาเบ้ยะมะเลย ก้าวหน้าลุ้ยเห็นတော့ยောက်มั้ยไม่ก้าวหน้าลุ้ยตั้วผู้อกงลงเปญตนาเด็กกုံมาพ่อไอ้นี่တော့พระยောက်เลยสู่တော့คุยบวชยောက်ตั้วเนี่ยตัวนักก็สู่แต่คุยบวชยောက်ไอ้นี่มาพระยาก็ตู้เยไปคุยผิดเลยสู่แต่เจ้าไอ้นี่โหลပြောไล่တော့ပြောอ่ะบ่มะล่ะโหลพระยาก็ดอดาดิอี้เจถั่วพระยาลาบิยันตุ่ย พระองค์ก็นอกซ้อมတော့เมินพี่ไม่ပြောเกเรปิสิยุสสาดิชื่อโอดิชื่อดล่ะชื่อบาดชื่อยีเลลงเอราสุดีคุยโกเอมวยชาไปတော့เมจิเมนပြောปะเลยไอ้นี่มาคุยเอมวยชาเอมวยชาไปတော့คุยโกပြောတော့คุยโกเมတော့ไอ้นี่มาคุยอ่ะไล่ปะราเนี่ยปริตัยตูก็ลุเลลักขันทวาเด้เปียไอ้นี่โหลลักขันทวาတော့ดีเปยมนวาทะยูนี่เดตุบะဆိုเรดีลุเลตะเงยกะ ဘုရားရဲ့ဝါဒကိုစိတ်ဝင်စားလာအဲ့ဒီမှာတွင်သူသိကျင်တဲ့ပု္ပ္ပစာတွေဘုရားကိုဆယ်လေးချက်ပြိတ္တရေလာမေးတယ်နော်ဆယ်လေးချက်ဘုရားကိုလာလျှောက်ထားတယ်ဘုရားဘာသာတော့မဖြစ်သေးဘူးဆိုတော့ကလေးပေါ့စပဲမြတ်ဘုရားကိုသုံးလိုက်တာတော့ယင်သေးတယ်ဘောဂေါတမဘုရားကိုဘောဓမလို့ခေါ်တယ် အရှင်ဂေါတမတဲ့လောကမှာချိုသောပုဂ္ဂိုလ်ကတည်းရှိပါတယ်ချိုသောပုဂ္ဂိုလ်ကြတော့လည်းပဲတတ်တူပါတယ်အဲ့ဒါဘာကြောင့်ပါလဲဂေါတမတဲ့ဂေါတမချိုသောပုဂ္ဂိုလ်ကယုံလာပါတယ်ချိုသောပုဂ္ဂိုလ်ကြတော့လည်းပဲယုံဆိုးပါတယ်အချိုသောပုဂ္ဂိုလ်ကြတော့လည်းပဲချမ်းသာပါတယ်ချိုသောပုဂ္ဂိုလ်ကြတော့လည်းပဲစည်ရဲပါတယ်ချိုသောပုဂ္ဂိုလ်ကြတော့လည်းပဲမြင့်မြတ်တဲ့အမျိုးမှဖြစ်ပါတယ်
ဒီပုစ္ဆာကအသက်တိုးခြင်းအသက်ရှိခြင်းရဲ့အကြောင်းတရားတပတ်တိပုစ္ဆာကပါလေအသက်တိုးခြင်းအသက်ရှိခြင်းအဲ့ဒီကြောင့်တရားမေးတယ်မြမကြီးကဖန်ဆင်းတယ်ဘုရားသခင်ကဖန်ဆင်းတယ်ဆိုရင်တော့ပြိဿကြီးဘာမှပြောစရာမလိုဘူးအလုံးသက်ရှိအောင်ပဲဖန်ဆင်းတယ်နော် ဒါခရီးတန်စီပြန်ဖတ်စေခြင်းကတည်းကလက်ခံတဲ့ပုဂ္ဂိုလ်ရဲ့သို့ပေါ့အဲ့ဒီတော့ဘုန်းကြီးတို့ရဲ့ဗုဒ္ဓကတော့အဟိတုကဝါဒလို့ခေါ်တဲ့အကြောင်းကင်းတဲ့ဝါဒကိုဗုဒ္ဓသည်လက်မခံဘူးဘုရားရဲ့ဝါဒကအကြောင်းရှိမှအကျိုးရှိတယ်အကြောင်းမရှိဘဲနဲ့အကျိုးမရှိဘူးပြိဿကြီးဘုန်းကြီးဒီပြင်ပေါ်တက်တရားဟောတယ်ပြိဿတို့ပင့်လို့ခေါ်ရတယ် ပင်ရင်းတည်ဟူသောအကြောင်းကြောင့်တရားဟောခြင်းကိစ္စဖြစ်ပေါ်လာ။သာဘဝဲအောင်နဲ့စာကျက်လို့စာကျူးစားလို့သာဝဲအောင်နဲ့စာမကျူးစားဘဲနဲ့စာမကျက်ဘဲနဲ့သာဝဲအောင်နဲ့ဖြစ်နိုင်မလား။အေးအဲ့ဒါပဲပြိဿကြီးတို့ရဲ့ဗုဒ္ဓကအကြောင်းရှိမှအကျိုးရှိတယ်အဲ့ဒီတို့ကဆိုတဲ့အကြောင်းကင်းတဲ့ဝါဒလက်မခံဘူး။ ဒီတော့ဒီနေရာမှာအသက်တူခြင်းအသက်ရှိခြင်းရဲ့အကြောင်းတရားတွေရှိလာပြီ။အဲ့ဒါကိုဘုရားကိုယ်တော်မြတ်ကိုလျှောက်တာလူချင်းတို့လည်းရဲ့တို့ရှိသဘက်တွေဖြစ်ရပါသည်။
ตุเมตตะตะติตวะตะโกมาโตมะตะชองชะโททุกะสิเลยะอะตะโกพุทธะยะภิเวอิระมานะวะเอกะสัพพุปกะโลปานาติปันติหันติลงโดโลหิตัมปันติมานะวะอุลุเลอิตะอิโลปิโลกัมมะ เอกสงฌุนตปุคคโลปุคคโสติปานาติปันติโตตังโกตัพพะลิสิติลုံฑงจันทันติโลหิตปันติตวยสนตละสิติโหติภะภะเวอิลุเลนเตโลกามาฌุนตปุคคโกกะปานาติปันตะตุเมยะยะตะโกตัพพะตัปปะเรปานาติปันตะลุเต ไอ้โลปานาติปันตะลุเตปุคคโกกะปริตัยบาผิดละลุโซยิผิดละยะบวรไรอัตตโตฑัตเตเอ้อัตตโตฑัตเตอเปงเกยยอกผิดละยะบวรไดอัตตโตจินอจุปิเตโตเมอะตันตัตติด้วยเตโกมาโตมะตะช่องชันโททุกะชิละยะอัตตโก ปานวะอุลุลิไดลุปิโลกะมาเอกสังโชตปุคคโลปุคคโสติปานาติปันตะตุตะโกตัพพะมุมะปันติวิระตังช่องจินติโหติผิดบะเวอิลุลินเตโชตปุคคโจรเลกะโชตปุคคโจรเลกะปานาติปันตะมาช่องจินเตโตตะตัพพะมุโลหะมะโลกุเอริโลปานาติปันตะมาช่องจินเตปุคคโกหา လူလင်းဖြစ်လျက်ဘဝတိုင်းဖြစ်လျက်ဘဝတိုင်းမှာအသက်ရှိတတ်ပါတယ်။သူများသက်သတိတွေ့သက်ကိုမှတော့မသက်ရှောင်ရှားထို့သူကရှိလျက်အသက်ကိုပရိသတ်ရဲ့အပြေကရှင်းသွားပြီနော်။အဲဒါကြောင့်မလို့ပရိသတ်တို့အသက်ရှိခြင်းတပ္ပဆိုရင်ဘာလုံးချမလဲ။ ပါဏာတိပါဒရှောင်းဝမယ်ဘာလို့မလဲပါဏာတိပါဒရှောင်းဝမယ်ပါဏာတိပါဒရှောင်းမအသက်ရှိမယ်ဟိုဣတလီနိုင်ငံကဇာတော်ဥလောကနာထပရိသတ်တို့ကြားဖို့မှာပါဣတလီအမျိုးသားအဲ့ဒီဇာတော်ဥလောကနာထဓာတုပေတပညာရှင် ตัวยันญีเลมวยล่ะတော့ဘုရားသခင်ပေးလိုက်တယ်ဆိုပြီးတော့ဝိုင်းပြီးတော့ကောင်းကြီးဩဘာပေးကြတင်မိုးနေပါတယ်တတ်ကြအဲ့ဒါနဲ့ตัวยันญีလေးကဒီတိုင်းပဲကလေးတဘာဝချစ်เสียရွေးလေးနဲ့ပြောပြောပါပါနေပြီးတော့လင်းနဲ့လောက်ရောက်သွားတဲ့အချိန်ကမှအဲ့ဒီကလေးဆုံးသွားတယ် လူတွေပူဆွေးသောကဖြစ်ကြတယ်ဘုရားသခင်မတရားဘူးသူများတွေအသက်ရှိတာအသက်ရှိအောင်ဖန်ဆင်းတဲ့ကရစ်တော်နာအိပ်ပြောခြင်းဘာဖြစ်လို့သောကြီးအိတ်ခိုင်းရတာအဲ့ဒါပရိသတ်ရဲ့ဒီအဖြစ်ကိုသိခြင်းနဲ့ဥလောကနာထဣတလီအမျိုးသားကအဲ့ဒါနဲ့သူတို့ရဲ့ပန်ပေါက်ခကြီးတွေခရစ်ဆရာဂိုင်းဆရာကြီးတွေဓမ္မဆရာကြီးတွေလိုက်မေး ဘသူမှခိုင်လုံးတဲ့ပြီမပေးနိုင်ဘူးဒါနဲ့ရှည်တိုင်းဆံပြီးတွေလိုက်ပြီးတော့ဖတ်တဲ့ချင်းကမှာဘာသွားတွေ့တယ်လဲလို့ဆိုရင်ပါဏာတိပါဒများတဲ့ပုဂ္ဂိုလ်ကအသက်တူတယ်ပါဏာတိပါဒနေရင်အသက်ရှည်တယ်ဆိုရင်အဲ့ဒီဖြေသွားတွေ့တယ်ပရိသတ်ကြီးဟုတ်ပြီ သိကောင်းတဲ့ပြည်ပဲငါညီလေးပါဏာတိပါဒများလို့တက်တူတာပါဏာတိပါဒနေရဲ့သူသက်ရှိမှာပဲအဲ့တော့တယောက်နဲ့တယောက်ကအကြောင်းမတူကြဘူးတယောက်ကတတ်တယ်တယောက်ကမတတ်ဘူးဒီနှစ်ယောက်သွားတူလို့ဖြစ်မလားတတ်တဲ့ပုဂ္ဂိုလ်ထောင်ကြသလိုမတတ်တဲ့ပုဂ္ဂိုလ်ထောင်သွားချလို့ဖြစ်မလားအေးအကြောင်းကမတူတော့အကျိုးတူနိုင်မလား အဲ့ဒါပဲဗုဒ္ဓရဲ့ဝါဒကအဲ့ဒါကိုဆရာတော်ဥလောကနာထသဘောကျမ်းပြီးတော့ပရိသတ်ရဲ့
Now song of Buddha Bada Byang Bhi Phunji Wode Bhoa Jau Lala. Era Dunai Gama Le Byang Bhi Tadna Bhi Mima Bhi Tanggu Nega Krishya Ni Khuna Thang Lao. Tu Jang Bhi Bhiro Buddha Bada Byang Kung Jaya. Era Buddha Ye Waranga Jang Shima Jo Shire. Jang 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 Madu Ro Jule Madu Nai Bhu. Tiro le duya yiliga banadi pada miare surat insya banadi pada nemu yamu chau mere no e daja mulu desi jenja de suye ngaba hala ngaba tila mie auni banadi pada gani shawa me tama bala yadu yadari durain tete yana sebi mati jat Lurai ngawa dila mye lure ngawa dila rema papa le panadi pada pare panadi pada ga shau ye te shi me suro ngawa dila mya ye te shi jang ku hala ngawa dila chendo ye te shi jang ku do be no e da jang bolo breda ye te shi jinja re miu kong to mi do ti ban chendo am le su ye E ngāpā tīlā panādī pādā gā shāvā mē. Aupāvī parēdā yē tēkārā pīlāyī. Panādī pādā nēmu miyāmu gā kvēcā dē. Arīlu kvēcā pēmē parēdā yē. Pēsopā launsā tēkārā pāyokā vipātī yē chūyamu tēkārā yē jītē. Hiro Tejin Lim Yu Shire Tejin Panam Yu Le Tejin Lim Yu Ayokhaya Tejin Kamakhaya Tejin Ubayakhaya Tejin Ubayasiraka Subiro Lim Yu Ayokhaya Suraka Tadanku Yitira Luri datang dia sihir dia biji tio lontoh mati anak selau benih. Nada kuga kongnya kaya kudogan kong lutira. Era datang garu dia dan datang garu sihir kudogan kongli sebaro linga se kongli sebaro kongli sejauh tio. Era cara badi jele. Kangmek kaya tijende, punya kaya tijende, kangkong yu tijende. Lau teku kata ubaya kaya kanyo, tadang yu kong yu tijende, tadang ka lewati adang, kudu ka lewati adik lire, erang ucaro parele. Ubaya kaya tijende, kanyo, tapiro tadang yu kong yu tijende. Nauda kukata preta ye ube siraka tijen. Adai agudo kan chimare dvajao yene dirado, gadai dirado, vikailo dirado, lutalo diram yuri po. Eram yuri jaro ba tijen le. Ube siraka tijen le. Arilo tijen le myoshire neyama nabadenga ayokaya tadanko yutire. Namatne nambane garo kamakhaya paunya kaya kudu kankong yutire. Nambatunga do ubaya kaya kudu kanyo re. Nambiro tadang yo kong yutire. Ubisiranga yudaya kandai tira. Yene lo tira sade tijin do garo ubisiranga tijin. Ari lo tijin limyo shire neyama namban ne tijin ka prita yi pa tijin le kamakhaya tijin prita yi akong lumbyo pa pa tijin le kamakhaya tijin ne paunya khaya tijin kudu kankong yuiti le Ari lo kudu kankong yuitira kato tatanga Deyara shidire kukudu kankong lo E tachu le lini ngandene tire tachu jare lo tongli zendire Ari lo pounye kaya kama kaya lo kore tijengu Prita yi kankong yuitijeng kudu kankong yuitijengu Ari kudu kandi prita yi dodone mako anglo
ပါလုံးပြေမလဲဆိုရင်ကံမြင်ပြီးတော့ပြရမယ်ကုံသွားမယ်ကံနေကိုမကုံအောင်လို့ပါလုံးရမလဲကံမြင်ပြရမယ်ကံနဲ့တူတယ်ဆိုတော့တောင်းလောင်ပြီးတော့နေတယ်မိကြီးကအတိတ်ကကုသိုလ်အတိတ်ကကုသိုလ်ခံကတော့ရှိနေပြီမိကြီးကတောင်းနေပြီ အဲ့ဒီမိကြီးကကိုဆက်လက်ပြီးတော့တောက်ရံအတွက်ယနေ့ပြည့်စုံပါမှာပါလို့ပေးရမလဲဆိုရင်လောင်စာတွေထည့်ပြီးတော့ပေးရမယ်။ဘာလုံးမလဲ။ဘာလုံးစာတွေလဲဆိုရင်ကုသိုလ်ကံတဲ့ပြိတ္တာရဲ့ကုံသွမ်းမဲ့ကုသိုလ်ကံတွေမကုံအောင်လို့လောင်စာတွေထည့်ပြီးတော့ပေးရမယ်။ အဲ့ဒီလိုထဲပင်ခြင်းအပြင်ပြိတ္တာကြီးဘာကျိုးရရနိုင်လဲဆိုရင်တော်တော်နဲ့မကုံတော့ဘူးတဲ့။နော်။အဲ့ဒါမျိုးတွေပြိတ္တာကြီးပုံညက်ခရကမ္မခရတည်ခြင်းကိုကိုယ်တော်ကမြင်အောင်ထိန်ပင်ခြင်းအပြင်အသက်တည်ပို့ပြီးတော့ရှည်လာနိုင်တယ်။ အဲ့ဒီနီလံနေပရိသတ်ရေဗုဒ္ဓရဲ့ဗိဓကစာပေဗုဒ္ဓရဲ့ယရရာရှိပြီးတော့နေတယ်နော်ဗုဒ္ဓရဲ့ယရရာရဲ့အဲ့ဒါပရိသတ်မှတ်ကြရမယ်သေရှိရင်တဲ့ပုဂ္ဂိုလ်ရဲ့အဲ့ဒါမှတ်ကြယရရာခြေအောင်အဲ့ဒီနီလံနေပရိသတ်ရဲ့အတိတ်ကနီလံကတော့ပါဏာတိပါဒံမှာရှောင်ရမယ် အတိတ်ကကြောင်းတရားနိလန်းကတော့ဘာနာတိပါဒါရှောင်ဖို့ယနေ့ပြင်းစောပါမကတော့ပြိတ္တာရဲ့နိလန်းကြောင်းတရားတွေရရာကြီးကတော့ဘာလုံးချမ်းရမလဲဆိုရင်ဟောတိယောကျွန်းကဝသဘဆိုတဲ့မင်းတစ်ပါးရှိတယ်တိယောကျွန်းမကမင်းတစ်ပါးနဲ့ဘယ်မင်းလဲ တိယောဝမင်းဝသဗမင်းတရားဘယ်မင်းတယ်လဲဝသဗမင်းတရားတဲ့သူတည်တဲ့ဇီရီဘုန်းကြီးတိရိလင်္ကရောက်တုန်းကရောက်ဘူးတဲ့အဲ့ဒီဝသဗမင်းတရားဆိုတာကသူရဲ့ပရောဟိတ်ပုံနာစီဗေဒပညာရှိတွေကိုလက္ခဏာပညာရှိတွေကိုခေါ်ပြီးတော့မေးတယ်မောင်မင်းတို့ ငါရဲ့ဇာတန်ကြည်စံငါနောက်ထပ်နန်းသက်ဘလောက်နေရအောင်မလဲငါရဲ့ဇာတာကိုမင်းတို့ကြည်ကြစံတွက်ကြစံဆိုပြီးတော့သူရဲ့ဗေဒင်ပညာရှိလက္ခဏာပညာရှိပရောဟိတ်တွေတွက်ခိုင်းတော့အဲ့ဒီဗေဒင်ရောလက္ခဏာရောပရိသတ်ကြီးအဖြစ်တစ်ခုတည်းထွက်လာတယ်အရှင်မင်းတရားတဲ့နောက်ထပ်နန်းသက်ဆယ်နှစ်ပဲနေရပါလိမ့်မယ် นานะบะลောက်นี่มะเลนานะตะสนะเนี่ยเป็นเนี่ยบาเลยมั้ยสุบิโรฮ้อไล่ตอวะตะวะเมนเตยจ้องหลั่นตวาซะเดะดาเป็นเสียรโลบ้างอยะยาเลบาเลเปาะบ้างบาโลอะมะเลอะชิมเมนเตยเดะจินอมิโรติจะเดะยะยาโลมะฮ้อไหนมาบุมะเปาะไหนมาบุ အရှင်မင်းတရားသိခြင်းသဘောဆိုရင်ကျောင်းတော်မှာယဟန္တာမထေရကြီးတွေရှိပါတယ်အဲ့ဒီယဟန္တာမထေရကြီးတွေကိုအရှင်မင်းတရားသွားရောက်ပြီးတော့လျှောက်ထားပါယဟန္တာမထေရကြီးတွေကပြောပြပါလိမ့်မယ်အဲ့ဒီလိုယဟန္တာမထေရကြီးတွေကိုသွားရောက်ပြီးတော့လျှောက်ထားဖို့ဆိုတဲ့ကျောင်း ဘုရားဤဘုန်းနာကအကျံပြုလိုက်တော့ဝတ္တဗာမင်းတရားကျောင်းတော်မှာနေတဲ့ယဟန်တော်ယန္နာမထေရကြီးတွေကိုသွားပြီးတော့လျှောက်ထားတယ်အရှင်ဘုရားတို့ဘုရားတဲ့တပည့်တော်ကိုအသက်ရှိကြောင်းနိလမ်းမြဟောပြပါအောင်ဘုရားအသက်ရှိကြောင်းနိလမ်းမြပြောပြပါအောင်ဘုရားဆိုပြီးယန္နာမထေရကြီးတွေသွားလျှောက်ထားတော့ ญาณมติยีတွေကသက်ရှိကြောင်းနိလန်းတွေဟောပြတယ်အဲ့ဒါတိချမှတ်ကြပြည်သားရေญาณမติยีတွေဟောပြတဲ့သက်ရှိကြောင်းနိလန်းအဲ့ဒါယရိယာပဲပြည်သားပရိသဝနာတန်းနင်းစအာဝတ္တဏမေဝါစာ
ကိလနဝဒန္တနိသဒတံဗမနုဇန္တိပံမနုဇန္တိပံလူရောကိုဆုံးရတဲ့မြင်ပြိသာဝနာဒါနေသာရေစလူကိုလည်းကမင်းကြီးလူပြီမှာချင်းနေကျင်တာပါဆိုရင်နံပါတ်တည်းရေစလူအမယ်ပြိသာရေပါလူမလဲ ရေစေတိမကောင်းတဲ့အညီကြီးတွေကိုစစ်ပစ်တယ်အဲဒီလိုပဲရေစေလူရန်ချင်းအပြင်မကောင်းတဲ့သက်တူချင်းရဲ့အကြောင်းတရားတွေဖယ်ရှားပစ်တယ်ဒါကြောင့်မလို့မလို့စားတိပါလူတော်ကိုဆွေရတဲ့မင်းမြပြိသဝနာဒါနဲ့စာရေစေလူကိုလည်းကောင်းအာဝသဒနာမေဝစာကြောင်းဆောင်းလို့လူရန်ချင်းကိုလည်းကောင်း နောက်တဲ့ကိုပြိတ္တရေရာချေရမာကကြောင်းဆောင်ရမယ်ဘာလို့မလဲအေးကြောင်းဆောင်ပါတဲ့ကြောင်းလူရာနာတိသဗ္ဗဒါနာဒါနာအလုံးလူရာရရောက်တယ်တခုရင်လူလိုက်တန်းနေပြိတ္တရေဒါနာအလုံးလူရာရရောက်ခြင်းနဲ့ဆိုရင်ကြောင်းလူရာနာလူရမယ် ကိုမြာဝတ္တယရိတ်ချံကြောင့်သင်္ကန်ကကြီးကန်ကျိုးရမဗလန်ရှရပန္တိကျောင်းလူဒါနာမှာပြိတ္တရေကုသိုလ်အလုံးပါဝင်နေတယ်နောက်ဆုံးချမ်းမှာရေကစကြောင်းတဲ့နေတော့အန္တရာယ်ကင်းတဲ့နေမပူဘူးချမ်းမှာရေဖောက်ပြန်မှုတွေမပြေဘူးကြောင်းတဲ့နေတော့အေးမပတ်ဘူးအရာတရှိချောင်းကုသိုလ်တွေပဲ ဒါကြောင့်မလို့ပြိသယေနံပါတ်နဲ့ရရကကြောင်းဆောင်လို့လူရန်ရမယ်ပြိသဝနာဒါနဲ့စအဝတ္တဒါနမေဝါစကြောင်းဆောင်တဲ့ဆိုတဲ့နေရာလေပြိသယေကြောင်းကြီးတဲ့ကြောင့်လူမမဟုတ်ဘူးကြောင်းဆောင်တဲ့တဲ့တဲ့နိုင်သမျှအလုံးဝေးပါဝင်ရင်လည်းပဲကြောင်းတကားပဲအေးသို့မဟုတ်မြင်မှုကြောင့်လေလူမယ် ထိုင်းရဲ့ကြောင်းလေးလူရင်းလေကြောင်းတကားပဲတိနာကုဋိတရကမြေမှုကြောင်းလှူတဲ့မထေရဟန္တာဖြစ်ခဲ့တဲ့တချို့ကကြောင်းရေးတဲ့ကြောင်းလူဖို့မလွယ်ဘူးကြောင်းဆောင်ဖို့ဆိုပြီးအငယ်ရတဲ့အငယ်စရာမလိုဘူးအသက်ရှင်ကြောင်းနေလန်းတဲ့နံပါတ်တဲ့ပြန်ပြောရေးစလူအမယ်နံပါတ်နဲ့ကြောင်းဆောင်ရမယ် ဂိလနာဝဒန္တနိသတ္တဗမ္မရုဇာတိပါမရုဇာတိပါလူတို့ကိုဆွေရတဲ့မြင်မြန်ဂိလနာဝဒန္တနိသဂိလနာပုဂ္ဂိုလ်ရဲ့အတွက်ဆေးပါတဲ့ဆေးလိုရမယ်နောက်ပြီးတော့ဂိလနာဝနေတယ်မှာကောင်းတဲ့ဂိလနာယဟန်တော်ရဲ့အတွက်ဂိလနာဘတ်လိုရမယ် ဂိလနာဘဆိုရာကနေတိုင်းမကောင်းတဲ့ကိုယ်တော်လေးကိုလူတဲ့ဆွမ်းကိုဂိလနာဘအဲ့ဒီဈေးရေဒီဂိလနာဘဆိုတဲ့ဆွမ်းရေအဲ့ဒီဆွမ်းလည်းပဲလူရမယ်တာတဝံလူရံဘတဲ့နောက်ပြီးတော့ဒါရီလာဆိုတော့မဟုတ်သေးဘူးကတ္တဗ္ဗစေနကဝါသပရိသင်္ခရဏံတတ္ထ သင်္သတိလသမန္တနံကတ္တဝါတံတုရခေယဩဘသတုပံဝသောသကတ္တဘောဘောတတိဣတိမနုဇာတိပံလူရုကိုဆိုရတဲ့မေမြစေနကဝါသပရိသင်္ကရဏံဟောင်းလွန်ပြီးတော့နေတဲ့ကြောင့်လေးကိုပြင်ဆင်ခြင်းကိုကတ္တပံပြင်ဆင်ပါမေကြီးလူပြီးမှကြာကြီးနေခြင်းတပ်ပါဆိုရင်နောက်တစ်ခုရရယာက ဟောင်းလွန်ပြီးတော့နေတဲ့ကြောင်းကံဖရာတွေပြင်ဆင်ပါပြိသာရေပါပြင်မလဲအေးဟောင်းလွန်နေတဲ့ကြောင်းကံဖရာယူသွမ်းမဲ့အရာကိုမပြုတ်အောင်ထောက်ပေးခြင်းအဖြစ်မိမိရဲ့ကုံသွမ်းမဲ့အသက်တွေဂျမ်းမာရေချိုးတဲ့အရာတွေပြန်ကောင်းသွားနိုင်တယ် ပရိသတ်တို့သရီမထံမိလို့ပရိသတ်ရေဘဂညာဥက္ကဖရာရေနော်ရင်ချမ်းတယ်မဟုတ်ဘူးလားအဲဒီတော့ကပရိသတ်ရေတိုင်းပြီးခေါင်းဆောင်မှာဂျမ်းမာရေတွေမကောင်းဖြစ်တယ်ဘုန်းကြီးတို့တရားတလောက်တော့သုံးကံလောက်ကြီးကြီးလောက်ဖြစ်တဲ့ဆိုပဲအဲ့ဒါရေရာကုသိုလ်လုပ်ပေတဲ့ကဂျမ်းမာရေကောင်းလာတယ်ဘာရေရာလဲဆိုတော့
ဗုဒ္ဓရေရယံအေဒါယံမလို့ပြိတ္တာဤဟောင်းမှန်ပြီးတော့နေတဲ့ကျောင်းကံဖရာတွေပြင်ဆင်ပါအဲဒါကြောင့်ဘုန်းကြီးတို့လည်းတဏ္ဍာမြဓမ္မစီတီဖောင်ဒေးရှင်းဆိုပြီးတော့ အလာကုသိုလ်ရရလည်းဖြစ်နောက်ပြီးလူအချက်တခုလည်းဖြစ်လို့နောက်ပြီးလူတွေလည်းအကာရဝါတွေဖြစ်တချို့လည်းအညစ်အကြေးတွေဆုံးဗနတ်တွေစီးနေတတ်တန်ရှင်းရှင်းဆိုတော့ညစ်ညစ်ဆုံးလို့လည်းမရတော့ဘူး။ဒါကြောင့်မလို့ပြိတ္တာကြီးရရနောက်တခုကပါလဲဆိုရင်ဟောင်းနှွမ်းနေတဲ့အကြောင်းကံဖရာတွေပြင်ဆင်ပါ။ပင်စံသီလသမထာဏံကတ္တဝါတံတာတုရခေယ မနုဇာတိပံလူရောကိုစိုးရတယ်မြတ်တာတို့ရခိယံကောင်းစွာရှင်သုံးဆောက်တည်အပ်သောတံပြင်းစသီလသမထာဏတို့ငါးပါးသီလဆောက်တည်ခြင်းကိုကတ္တဝါဆောက်တည်၍မင်းကြီးနောက်တခုရရချေရမှာကငါးပါးသီလမြဲအောင်နေပါနောက်တခုရရကပါလဲငါးပါးသီလမြဲအောင်နေရမယ် သောသောကပြောခဲ့ပြီးငါးပါးသီလတဲမှာပါဏာတိပါဒပါရပါဏာတိပါဒသိခဘုံမြေခြင်းအဖြစ်ပြိဋ္ဌာယိအသက်ရှိမယ်ဒါကြောင့်မွန်းလို့ငါးပါးသီလမြဲအောင်နေပါဩဝတ္တုပံဝသောသကတဘောဘောတတိဣတိမနုဇာတိပါလူရောကိုဆိုရတယ်မြင်မြန် ဥပ္ပဒ္ဒေဥပုံနေမှာဥပ္ပဒ္ဒေဘဝသောစဥပ္ပဒရင်ခြင်းသုံးခြင်းကိုလည်းပဲကတ္တဘောခြင်းသုံးပါမင်းကြီးလူပြမှာကြာခြင်းနေခြင်းသဘာဆိုရင်နောက်တခုရရချေးရမှာကဥပုံနေတယ်မှာဥပုတ်တရင်ခြင်းသုံးပါနောက်တခုရရကပါလဲအေးဥပုတ်ဆောင်ရမယ်တို့ကပြောရင်ဘာလို့မလဲ ဥပ္ပုတ်ဆောင်ရမယ်အဲဒီလိုမင်းကြီးရရချင်မယ်တဲ့အဲ့လိုရရချင်ရင်သက်ရှင်လိမ့်မယ်ဘာနာတိပါဒဆရတဲ့ငါးပါးသီလရှင်းပါးသီလအဲ့ဒါတွေရှောင်ခြင်းအဲ့ဒါတွေကုသိုလ်ကောင်းမှုတွေလုံးမဲ့ဆိုရင်အရှင်မင်းတရားတဲ့ငါးပါးသီလဆောက်တည်ခြင်းဥပ္ပုတ်နေတယ်မှာဥပ္ပုတ်တရင်ခြင်းသုံးခြင်း အဲဒီလိုကုသိုလ်ကံပူရင်လုံးမဲ့ဆိုရင်ရှင်မတရားလူပြီးမှအကြံကြီးနေရပါလိမ့်မယ်လို့ဣတိဣသောမထေရချုပ်တို့ဘာနေရတဲ့ယန္တမထေကြီးတို့သိဝသဗ္ဗရာဇံဝသဗ္ဗမင်းရှိတဲ့မင်းတရားကိုကထေသုံးကုံစွမ်းမသွဲဟောကြားတော်မူကြလေကုန်သတိ ရေစေစေကြောင့်အဟံပြုပြင်ပင်စင်အတ္တဤငါဝါကလောကလူပေါင်းသက်ရှိချောင်းသည်အသင်းရှင်ကြောင့်ယရရတိတဲ့ပြိတ္တာရေစေလူအမေနောက်ပြီးတော့ကြောင့်လူအမေနောက်ပြီးတော့ဆေးလူအမေနောက်ပြီးတော့အဟံပြုပြင်ဟောင်းသွားနေတဲ့ကြောင့်ဖြင့်ပင်စင်ရမယ် ပင်စင်အထာတဲ့ငါးပါးသီလမြင်အောင်နေရမယ်ရှင်ပါသီလဆောက်တည်ခိုင်ခြင်းသုံးဝအမယ်ပင်စင်အထာဤငါးဝကလောကလူပေါင်းသက်ရှိကြောင်းဒီအဲ့ဒါယရယာဒီပဲပြိသတ်အဲ့ဒီယရယာဒီချေရမယ်နော်အဲ့ဒီယရယာဒီယန္တမတေကြီးတွေကဟောပြတော်မူလိုက်တော့ဝါသဘာမင်းတရားရေစစ်တေလူ သေးတော်ကျွန်းလုံးမှာရှိတဲ့ကြောင့်တည်းကိုရေစစ်တေလူတဲ့ကြောင်းလေးဆောက်တယ်။နောက်ပြီးတော့ဈေးတွေလည်းပဲလူတဲ့နောက်ပြီးတော့အော်သီယောကျွန်းမှာရှိတဲ့ကြောင်းကံဖရာတွေလည်းပဲဟောင်းနှံနေတဲ့ကြောင်းကံဖရာတွေလည်းလိုက်ပြီးတော့ပြင်ဆင်တယ်။၅ပါးသီလလည်းပဲမြောင်းနေတဲ့ဥပုံလေးတွေမှာလည်းဥပုတ်တရင်ကျင်သုံးတော့အဲဒီဝသဗ္ဗမင်းတရားပြိဿရဲ့နန္ဒဘလောက်ထိနေသွားလဲဆိုတော့၄၄နှစ်ထိနေသွ
ဒီနေ့ဒီနေ့သွားတယ်ကိုသွားမဲ့ကံဒီကိုဘာလောက်ထားလဲပြန်ဆက်ပေးရတယ်အသက်ရှိကြောင်းဒီလံ
Babinsa Urabanensa Yeda Dandi Ubandaya Now the Gubrinda Yi Jong Sao Yame Pasamale Babinsa Urabanensa Yeda Dandi Ubandaya Deda Babinsa Urabanensa Nobido Babinsa Yi Jansi Luame Palumle ए ये जंसे लोइले लाला तम्या पुकुरी บาเปสะอุรัปปันเนสะเยตินเยจันติโลบะเยตินโลบะนอบิโรเยตันติอุปัตตะยังจองส่องโลบะอะริโพกุเรยะเตตันทิวาสะระโดสะเตตันโทโพโกโรวะทิวาสะนิชิงกาไนละกังระโดสะนิชิงกาไนละกังระโดสะนิชิงกาไนละกังตระเนยอญิ่บะเบกะมะยิกะกันติ ပေါညံကုသိုလ်ကံမှုသိပါဝတ္တိတဏိတကြဒီလကဲ့သို့တို့တဲ့ជីវပြီးတော့နေပါတယ်လို့ဣတိဤသို့သူကတော်ဟောမနေစကားတွေကိုမိန်ကြတော့ဘုရားသောဘုရားရှင်ကိုရောမြတ်ကြီးသည်အဘောဇာကွန်ဆွမ်မသွေဟောပြတော်မူခဲ့ပါပေသတည်း ပရိသဘောင်သူတော်ကောင်းတို့ထာဝရကုသိုလ်ရနေတဲ့လုံငန်းတွေဥယင်ဆိုင်ပြောရမယ်လန်တရန်လိုရမယ်ရေချမ်းစင်လိုရမယ်ရေတွင်တူရမယ်ချောင်းဆောင်ရမယ်အဲ့ဒီကုသိုလ်ကံမှုတွေကမြေရန်ထာဝရကုသိုလ်ရနေတယ်မြေရန်ထာဝရကုသိုလ်ရနေတော့ကိုယ်လည်းပဲကံမြင့်နေတယ်အဲ့ဒီရရရချေရမယ်နော် အဲ့ဒီလိုရရရချင်းလိုက်ရင်ပြိတ္တရဲ့မိမိတို့တရွေကံမြင်ပြီးတော့လာပါလိမ့်မယ်ရရရချင်းအပြင်ဒါတွေပြောင်းကင်းနိုင်တဲ့ရောဟိဏီတို့သမိဟပြိတ္တရဲ့သူရဲ့ခန္ဓာကိုယ်မှာပေါက်ပြီးတော့နေတဲ့ဖြစ်နေတဲ့လူနာယောဂအဲ့ဒီလူနာယောဂကိုတဲ့သူရဲ့အကိုဖြစ်တဲ့အနုရောဓမထေမြတ်ကြီးက ကာနမရောဟိဏီတဲ့မင်းရဲ့စင်တန်းစားတွေလောဒန်စားတွေရောင်းချပြီးတော့ចောင်းဆောက်လူလိုက်ပါဆိုပြီးမိန်ကြတဲ့အဲ့ဒီလိုမိန်ကြတဲ့အတွက်ကြာတော့ဤနေဆိုတဲ့သူတို့သမီးမင်းသမီးကလေးသူရဲ့လောဒန်စားတွေရောင်းချပြီးတော့ចောင်းဆောက်လူရန်လိုက်တော့အဲ့ဒီလူနာယောဂတွေအကုန်လုံးပျောက်သွားတယ်အဲ့ဒါဘာရရရလဲဆိုတော့ဗုဒ္ဓရရရ ပါရရလဲအေအာယုဝဒနာသရုသာကလေးအဲ့ဒီသရုသာလေးလည်းပဲခொနရဲ့သားလေးနဲ့အဝတ္တဒကဆိုတဲ့ဘလူကစာခံရမှာအဲ့ဒီအာယုဝဒနာဆိုတဲ့သရုသာလေးလည်းပဲဘုရားကိုရောမြတ်ကြွားရောက်ပြီးတော့ဖေဒီယုတန်ဃာတော်ရှင်မြတ်ဒီယုသူကလည်းပဲတိဘဝတော်ကဂါရဝနိဝါဒတွေရှိခဲ့တယ် အဲ့ဒီလိုဂါရဝနိဝါဒတွေရှိခဲ့တဲ့အတွက်ကြောင့်အဲ့ဒီမှာအဝရုဒ္ဒကဘလူစာမခန့်ရပဲနဲ့အသက်124ပြီးတော့သောတာပန်တည်ခဲ့တယ်။အဲ့ဒီလိုအသက်ရှိခဲ့တာကလည်းပဲဂါရဝနိဝါဒဆိုတဲ့အဘိဝရဏသိလိသနေဆံဟုတ်တာပတ်စာရင်တော့ဂါရဝနိဝါဒတရားကြောင့်အသက်ရှိခဲ့တယ်။ အေဒါကြောင့်မလို့အလုံးတော်တရားချစ်ခင်သူတော်စင်မြတ်အသက်ရှိခြင်းနဲ့ဆိုရင်အသက်ရှိကြောင်းဒီလံကောင်းများမှရမယ်ပါဏာတိပါဒရှောင်းရမယ်နောက်ပြီးတော့ငါးပါးသီလမြင့်အောင်နေရမယ်နောက်ပြီးတော့ရေစစ်လှူရမယ်ကြောင်းလှူရမယ်ဆေးလှူရမယ်ဟောင်းနှွက်နေတဲ့ကြောင်းတွေပြင်ရမယ်ငါးပါးသီလမြင့်အောင်နေရမယ်ချစ်ပါးသီလဆောက်တည်ခံယူကျင့်သုံးရမယ်ဥယင်ဆက်ရမယ် လန္ဒရခေယမေရေချမ်းစေလွှမ်းမေရေတွင်တူအမေနောက်ပြီးတော့အေးအသက်ညာဆောင်ဥစ္စာကံဆောင်ကိုယ့်ရဲ့ညာနဲ့ထင်းပြီးတော့မတည့်ရမစားနဲ့နော်မတည့်ရသွားစရောဂဖြစ်မှာပေါ့အတ္တပါယကာရိစတဲ့မလျောက်ပါတာလို့ရင်လေအသက်တူတတ်တယ်နော်အဲ့ဒီလိုနီလံမြပြိတ္တာရဲ့လိုင်းနာပြုခြင်းကြမယ်ဆိုရင်လူတတန်းစေနေပြီးတော့မိမိတို့ရဲ့ဘဝနော်အသက်ရှိကြပါလိမ့်မယ်
Tayamolo Alonto dia chicken throzendo Aguiro, the Chijang Lilam Yahobare. Arilo Najaya de Rajamiro Yabawa, the Chiang Tisang Naimazi. Adeshi Nidamia Gala Balongle, Yubana, Dana, Juchi, Juchi, Yang Lungamia, Judabiro, Ato Domuna in Javazi. เอตัชชินิธรรมยะกาลาบะโลไม่มีโดยยะยัตติณีเดอัตชชินิอชิงกาลามาแลกุโตกองมูมะทานัตติลาภาวนาลงงามยะอัตโธจะปิรอนิพพานชันตะกูแลเปเล่นเมียนสวามญ่อมบิวองจูดาไหนจะบาสิโลพุ่นญิมะไตตวนเยเนอัตชชีจองลีลังกองเตยารออิมะเปนิทธิธรรมวีแกสุไลจะอัตชชินจัมมา สิงห์ชันตังสิงห์ชันตังตาธนะปิゅ่นัยจะวาสิตรงกอกโซตะสิงห์จัมมาสิงห์ชันตังตาธนะปิゅ่นัยจะวาสิตะสิงห์จัมมาสิงห์ชันตัง Say, Jamma, say, Jamma.